မင်္ဂလာပါ Artist Artistry မှကြိုဆိုပါရစေ Artist Artistry Channel ကနေပကြီးအမှုပညာအကြောင်းမြမပကြီးဆရာများအကြောင်းပကြီးပြဝဲတွေနဲ့လက်တွေ့ရေးဆွဲပြသမှုတွေပကြီးအမှုပညာနဲ့ပတ်သက်တဲ့ဗဟုသုတများစွာကိုတင်ဆက်ပေးလျက်ရှိနေပါတယ်ပကြီးအမှုပညာအကြောင်းအများစွာကိုလေ့လာသိရှိနိုင်ဖို့အတွက် Artist Artistry Channel လေးကို Subscribe လုပ်ပေးခြင်းဖြင့်အားပေးကူညီရင်းဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါဦးခင်ဗျာလူတူတယောက်ချင်းစီတိုင်းကလေးဘွားကခဲတဲ့နဲ့စကုပ်ဖြူပေါ်မှာရေးချစ်တာမျိုးအယုတ်ရေးတာမျိုးတွေပြုလုပ်ခဲ့ကြဘူးမှာပါအသက်အရွယ်ရလာတဲ့အခါမှာခဲတံကိုအသုံးပြုမှုနဲ့အလန့်ကွာခဲ့ကြပါလေပကြီးပညာကိုသင်ယူကြသူတိုင်းအခြေခံကစကြတဲ့အခါခဲတံကိုအသုံးပြုကြရပါလေခဲတံနဲ့ပကြီးကိုစတင်ကြပေမဲ့လေခဲပကြီးကပီပီပြင်းပြင်းရေးဆွဲတဲ့ပကြီးဆရာအလွန်ရှားပါလှသလိုခဲပကြီးပြပွဲဆိုတာကလည်းအလွန်နှေးပါလှပါလေဒါကြောင့်ဒီနေ့ Artist Artistry ကနေတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ Bagan ArtClass သင်တန်းသားများရဲ့ New Flowers Art Exhibition လို့ခေါ်တဲ့ခဲပကြီးပြပွဲလေးအကြောင်းပါခင်ဗျာဒီနေ့ခေတ်အချိန်ခါမှာပကြီးပညာရက်နဲ့ပကြီးကားတွေကိုခန်းစားနှစ်သက်သူအများပြားရှိလာတယ်လို့ဆိုပါကမှားမယ်လို့မထင်ပါပကြီးရေးဆွဲတဲ့သူရဲ့ကဘာဟာပိုလှတယ်လို့ဆိုတာမဟုတ်ကိုယ်ကဘာလှပအောင်ပကြီးပညာနဲ့မုံမှန်မှုစူးစမ်းရင်ပကြီးရေးပြစ်ဖို့အားထုတ်လာကြတယ်လို့ဆိုရမှာပါဒါပြင်ပကြီးပညာရက်ကိုရှေးပညာကုထုံးတွေမှာလဲထည့်သွင်းအသုံးချနေပြီဖြစ်တာမဟုတ်ဝါသနာအရရောအချိန်နေရပါပကြီးရေးတဲ့လူအများအပြားရှိနေပါပြီဝါသနာကျဲလိလမှုတင်ကြမှုတွေပြုလုပ်ကြတဲ့အခါတင်နှံ့တွေတက်ကျောင်းတွေတရင်တင်ယူကြသလိုအွန်လိုင်းပေါ်ကနေလဲလိလတင်ယူနေကြတာတွေ့ရမှာပါဘလို့ပဲဖြစ်ပါစေပညာရက်တစ်ခုကိုလိလမယ်ဆိုရင်အခြေခံကိုအရင်ဆုံးအုံမြင့်ချမှာပါပဲပကြီးပညာရက်မှာအခြေခံဟာခဲပကြီးလို့ဆိုကြပါလေခဲပကြီးကိုပိုင်တိုင်းကျွမ်းကျင်မှသာအယောင်တွေကိုအသုံးပြုပြီးပကြီးရေးကြတယ်လို့ဆိုကြပါလေအခုဒီ New Flowers Art Exhibition မှာခဲပကြီးကားပေါင်းများစွာကိုသာမြင်တွေ့ခွင့်ရမှာပါခဲပကြီးကားများသာပြပွဲပြုလုပ်ရခြင်းမှာတင်နန်းသားများရဲ့အခြေခံအဆင့်ပကြီးတင်နန်းပြီးမြောက်မှုကိုဂုံယူရင်းတင်နန်းသားများရဲ့လက်ရာများကိုဂုံပြုတင်ဆက်ခြင်းဖြစ်တယ်လို့သိရပါလေတင်နန်းမြေက ArtClass တင်နန်းဒီနေရာကပကံမြို့မှာပါပကြီးဆရာကြီးဦးသီဟာနဲ့ဦးချစ်ဆွေတို့တည်ထောင်ထားတဲ့ပညာလက်ဆင့်ကမ်းရာဌာန ArtClass ကို2022ခုနှစ်ဇွန်လ6ရက်နေ့ကနေစတင်ဖွင့်လှစ်ခဲ့ပြီးသင်ကြားပို့ချပေးခဲ့တာပါ ArtClass အခြေခံပကြီးပညာသင်တန်းကိုမနက်ပိုင်းတစ်ချိန်နေ့လယ်ပိုင်းတစ်ချိန်ခွဲခြားသတ်မှတ်ပြီးပကြီးပညာရက်ကိုအခြေခံကစ၍သင်ကြားပေးတယ်လို့သိရပါတယ်ခင်ဗျာအခြေခံပကြီးတင်နှန်းကိုတင်နှန်းကာလနဲ့တင်ရိုးကို6လသတ်မှတ်ခဲ့ပြီးအပတ်စဉ်တင်ကြားမှုလေ့ကျင့်မှုများဖြင့်ပညာဖြန့်ဝေပေးခဲ့တာပါလေ့ကျင့်တာအနည်းငယ်ပြေးဝလာချိန်မှာ still life ရေးဆွဲခြင်းကတစ်ဆင့်အော်တိုရေးဆွဲနိုင်မှုအထိတင်ကြားလေ့ကျင့်ပေးခဲ့ပြီးရန်ကုန်မန္တလေးကပကြီးဆရာများပုဂံတို့ရောက်ရှိလာချိန်မှာလက်တွေ့ရေးဆွဲပြသမှုတွေလေ့လာစေခဲ့ပါတယ်ပညာဖြန့်ဝေမှုကိုလည်းလက်ခံသင်ယူစေခဲ့ပါတယ်ဆရာများရဲ့သင်ကြားမှုပကြီးသင်ယူသူတို့ရဲ့သင်ယူလိုစိတ်နဲ့လိုက်နာလေ့ကျင့်မှုဟန်ချက်ညီရာကြောင့်အောက်တိုးရေးဆွဲလေ့ကျင့်မှုများဖြင့်ပကြီးကားများကိုဖန်တီးလာနိုင်ခဲ့ကြတာပါThank you.
ဒီနေ့ကတော့ဒီနေ့ဆိုတာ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 
ဖြစ်ပါတယ်ပကံမြို့ ArtClass သင်တန်းသားများရဲ့ New Flowers Art Exhibition ကိုရန်ကုန်ဗဟန်းမြို့နယ်အောင်ချမ်းသာအင်အားမှရှိတဲ့ Mandalay Art Gallery မှာ2023ခုနှစ် January လ26ရက်နေ့ကနေ30ရက်နေ့အထိကျင်းပပြုလုပ်ခဲ့တာပါခေနံကိုအသုံးပြု၍ရည်ဆွဲထားတဲ့ခဲပကြီးကားများသာတည်တံ့ပြသခဲ့တဲ့ခဲပကြီးပြပွဲတစ်ခုဖြစ်ပါတယ်ဒီနေ့ခေတ်အချိန်ကာလမှာခဲပကြီးများဖြင့်သာပြုလုပ်တဲ့ပကြီးပြပွဲဟာရှားပါးလာတာမို့အခု New Flowers Art Exhibition ကထူးခြားပြီးစိတ်ဝင်စားစရာကောင်းလာပါတယ်။နောက်တစ်ချက်ကပကြီးပညာရပ်ကိုသင်ကြားပြီးတက်မြောက်ပြီးကစားသင်တန်းသားများရဲ့ပကြီးလက်ရာတွေဖြစ်နေတာပါပဲ။မြမပကြီးလောကမှာခဲပရင်လို့တင်စားကြတဲ့ခဲပကြီးဆရာကြီးဥက္ကညွန်းကိုအမှတ်ရစေဖို့ပြပွဲကိုစီစဉ်ဖြစ်ကြောင်းပကြီးဥတီဟာထာမသိရပါရယ်ခင်ဗျာနယူဖလာဝါစ်အတ်အက်ဆဗေးရှင်းမှာအာကလတ်သင်တန်းသားများရဲ့ပကြီးကားများနဲ့အတူနီးပြဆရာဥတီဟာဥချစ်ဆွေတို့ရဲ့ပကြီးကားတွေပကြီးချင်းနေအိမ်နဲ့လင်းလင်းထွန်းတို့ရဲ့ပကြီးကားတွေပါဝင်ပြသထားတာကိုတွေ့ခဲ့ရပါတယ်ခဲပကြီးကားတစ်ချက်ကိုရေးသားတဲ့အခါအခြားမီဒီယာများလို့မဟုတ်ဘဲအချိန်တိုင်းတာတစ်ခုပေးပြီးရေးရတာမျိုးပါပကြီးကားပုံပေါ်လာဖို့အတွက်ခဲချစ်ချေမုံမှုအနုစိတ်အချင်းစင်ကိုရေးသားသူကတစ်ထပ်ပြီးတစ်ထပ်ခဲချစ်ရတာမျိုးပါခဲပကြီးကားကောင်းတစ်ချက်ဖြစ်ဖို့အတွက်ပထမဦးစွာကောက်ချောင်းကိုအချိုးစားမှန်ကန်စွာနဲ့ပကြီးကားမှာပါဝင်တဲ့ချက်လက်တွေကိုပြည့်စုံအောင်အသေးစိတ်ရေးချယ်မှုပြုရပါတယ်ဒုတိယချက်အနေနဲ့တုံးအနုကိုစတင်ခဲချစ်ရေးသားရတာပါလိုအပ်တဲ့အခါလက်သန်းလက်ညှိုးလက်မရိုးနဲ့ပုတ်ပြီးတော့မှတုံးတွေကိုရောအောင်ပြုလုပ်လို့ရပါတယ်တတိယအချက်မှာတော့ပစ္စည်းတစ်ခုချင်းကိုအသေးစိတ်ခဲချစ်ခြင်းမုံရပါတယ်ဒီအချက်မှာတော့တုံးအမှုအရင်မော်မူတီဗီခဲနံအမျိုးအစားကိုပြောင်းလဲသုံးဆွဲရပါတယ်ဒူဘီကနေစလို့နိုင်မီအထိအရှင်ပြေတဲ့ခဲနံအမျိုးအစားကိုသုံးပြီးရေးရတာမျိုးပါဂျီကာမှာလင်းပြင်းပြင်းရခြင်းတဲ့အခါမျိုးမှာကိုရခြင်းတဲ့နေရာကိုခြံလက်ရေးချခြင်းဒါမှမဟုတ်ခဲပြဲတန်းတန်းကိုအသုံးပြုပြီးတော့မှနှုတ်ထုတ်ပြလို့ရနိုင်ပါတယ်ပကြီးကားပုံပေါ်လာဖို့အတွက်အနုအရင်အနီးဝေးများကိုအသေးစိတ်ရေးချေရပြီး texture following စီဖို့ကိုရေးပြခြင်းသောအပိုင်းကို view design ရေးဆွဲပြီးကြံအစိတ်အပိုင်းများကိုရောခြင်းပြည့်ပြည့်အောင်ရေးချေခြင်းဖြင့်ပကြီးကားကောင်းတစ်ချက်ဖန်တီးရတာမျိုးပါသင်ယူတဲ့အချိန်ကာလတစ်ခုအတွင်းမှာတက်မြောက်မှုအတိုင်းဒါပကြီးပညာရပ်ပေါ်သက်ဝင်ခံစားနားလည်မှုတို့ကိုပကြီးကားများကြည့်ရင်ခံစားနားလည်ခဲ့ရပါလေဒါဖြင့်သင်တန်းသားများရဲ့စူးစမ်းအထောက်အမှု
ဒီညာရပေါ်စိတ်ဝင်စားမှုကိုအတိမတ်မပြုဘဲမချီကျူးဝဲမနေနိုင်လောက်အောင်ဖြစ်ခဲ့ရပါတယ် စေကျော်တဲ့ရွယ်တနန်းသူရဲ့လက်ရမျိုးဆက်တဲ့ပကြီးဆရာမများရဲ့ခဲပကြီးလက်ရများအဖြစ် still life အချို့နဲ့အတူ landscape များပါမြင်တွေ့ခဲ့ရတာဟာအားရစရာကောင်းလွန်လာပါတယ် ပကြီးပညာရက်ကိုလက်ပေါ်နရီရှိကြတဲ့တနန်းသားအချို့ရဲ့ရေချင်းကို ArtClass New Flowers Art Exhibition မှာ ပကြီးကား အများစုက ပကံ မြို့ရဲ့ ရှုခင်း များကိုသာ အဓိကထား ချိန်မုံထားတာ တွေ့ရပါတယ် မြမတို့ရဲ့ ဂုံယူပွဲရာ အညာဒေသရဲ့ အသိနှလုံး ဖြစ်တဲ့ ပကံ အနုပညာ ဖန်တီးသူတွေ အတွက် ဘယ်တော့မှ ယူမသွားနိုင်တဲ့ ပကံ မြို့ရဲ့ ရှုခင်းတွေ ဇေဒီ ပထိုးများနဲ့ မြမတလေးကို Tawra Gonyuwaya Chisire, Baganye Dishi Bonrigo, Bagan Damyaga, Gurain Pongpo Yiswe Tagere, Keji Vichi Gamyane, New Flowers Art Exhibition. A Thimbia Gone, Siarune, Yosati Vichi Sialimiae, the Dadelea Ponsa Mireka, Anyaye Ye, Anyaye and Wita Yapin. ကြည့်ရှုသူတွေကိုဆွဲဆောင်နိုင်ခဲ့တဲ့ပြပွဲတစ်ခုဖြစ်တဲ့ New Flowers Art Exhibition ပကြီးပြပွဲအကြောင်းကိုဂုံယူစွာဖြင့်တင်ဆက်ပေးလိုက်ပါရခင်ဗျာ Video Lego, a Sonti tissue period to Jesu de Maracra. Video go Chinese day, like and share a pillow baby. We ban Jam to Jam Yago, Common Ma, Yita Naimaracra. But she knew Jana Patate, John and Yazago, a person, then set Benny Ramu, me tissue lo yao, artist artistry channel Lego, subscribe low region chain, a big Kuni Jabao, yeah? Jesu de Maracra.